အလုံးမဲမင်္ဂလာပါကျွန်တော်ရဲ့ Laonde Studio YouTube Channel လေးကနေကြိုဆိုပါရစေကျွန်တော်တို့ live နဲ့ပတ်သက်ပြီးတော့တန်တေး program ပေါ့နော်ဆယ်ရက်တာလည်လာနေတဲ့သင်ကန်းစာလေးကကျွန်တော်တို့ day 9ပေါ့နော်ကျွန်တော်တို့ကိုရက်မြောက်နေ့ရောက်တော့ပါပြီဒီနေ့မှာတော့ကျွန်တော်တို့ live နဲ့မှာကိုရိုင်း color preset တွေဘယ်လိုပုံစံမျိုးဖန်တီးရမလဲဆိုတဲ့အကြောင်းအလေးကိုပြပြပေးကြည့်မှာတဲ့ဆိုတော့ကျွန်တော်တို့ video file လေးကိုဆက်ပြီးလေ့လာကြည့်အောင်ပါကျွန်တော်တို့ဒီတခါ Lightroom software ကိုအသုံးပြုပြီးတော့ပထမဆုံးအနေနဲ့ပုံတွေပုံကို color တွေပြင်ဆင်ပါမယ်ပြင်ဆင်ပြီးသွားရင်အဲ့ဒီ color တွေကိုမှကျွန်တော်တို့ ကလာပီဆက so ်အန so ေနဲ့သိမ်းဆေးထားပါမယ်။သိမ်းဆေးထားပြီးအဲ့ဒီကလာလေးကိုကျွန်တော်နောင်းပုံလေးကိုလိုက်ပြီးတော့ကလာလေးလိုက်ထည့်ပါမယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ဒီနီလန်းလေးရအဲတော့ဝင်တဲ့နီလန်းလေးပါ။ဘာကြောင့်လဲဆိုတော့ဥမာအနေနဲ့အောက်ထူးမှပုံဆယ်ပုံရိုက်လာခဲ့တယ်ပေါ့နော်။ဒီဆယ်ပုံလုံးကိုကျွန်တော်တို့ကလာညီအောင်ခြင်ခြင်တယ်။ဒါဆိုကျွန်တော်တို့အခုပြောပြမယ်နီလန်းလေးအတိုင်းကလာပီဆက်အရင်ဖန်ပြီးမယ်။ဖန်ပြီးရင်ဒီကလာပီဆက်ဒီကိုကျန်တဲ့ပုံတွေကိုလိုက်ထည့်ခြင်းအဖြစ်ကျွန်တော်တို့ပုံတွေကို ဒီကလာကြီးအောင်ချိန်ပြည့်လို့ရပါတယ်เนาะပြီးချင်းကျွန်တော်တို့ဒီနီးလမ်းလေးอ่ะကျွန်တော်တို့အချိန်ကုန်တတ်တာသေးပါတယ်။အားကြောင့်လဲဆိုတော့ကျွန်တော်တို့တဘုံချင်းစီကိုလိုက်ပြီးတော့ကလာတွေချိန်တာမဟုတ်တာဖြစ်တဲ့အတွက်အဲမြန်နေပေါ့เนาะပြီးချင်းကျွန်တော်လွယ်ပါတယ်။ဆိုတော့ကျွန်တော်စပြီးတော့လေ့လာကြည့်ပါမယ်။ဒီ Lightroom Software တွေကိုပုံတွေအရင်ထည့်လိုက်ပါမယ်။ဆိုတော့ကျွန်တော် Location တကူသွားလိုက်ပါမယ်။ဒီမှာကျွန်တော်အောက်တုံးมาရိုက်ထားတဲ့ခွန်းနှံပုံเนาะဒီဟာကိုကျွန်တော် Lightroom တွေကိုဆွဲထည့်လိုက်ပါမယ်။โอเคပါပြီးချင်းကျွန်တော် Inbox ကိုတစ်ချက်နေလိုက်ပါမယ်။ โอเคဒီမ okay, ှ English, English. ာဆိုကျွန်တော်တို့ခုနပုံလုံးရောက်လာပြီဗောနောကျွန်တော်တို့ပြင်ဆင်တော့မှာဖြစ်တဲ့အတွက်ဒီ develop molecule background ကိုတစ်ချက်သွားလိုက်ပါမယ်ဒါဆိုကျွန်တော်တို့ခုနပုံရှိပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ပုံတဘုံရွေးချယ်ပြီးတော့စိတ်ကြိုက်ပြင်ဆင်ရအောင်မှာဖြစ်ပါရဲ့เนาะဘယ်ပုံဖြစ်ဖြစ်ရွေးချယ်ပြီးတော့ပြင်လို့ရပါတယ်ကျွန်တော်တို့တော့ဒီရှေ့ဆုံးကပုံလေးယူပဲဒီပုံလေးယူပါတော့ဒါလေးယူပဲအရင်ပြင်ဆင်လိုက်ပါမယ်ဒီပုံမှာကျွန်တော်တို့ပြင်ဆင်ကြတာကပထမဆုံးတစ်ချက်အနေနဲ့ highlight တွေချော့ကြပါမယ်ပြီးတော့လေဆိုတော့ကျွန်တော်တို့နောက်မှကောင်းကျင်ရှိပါတယ်တိန်လေးတွေရှိပါတယ်ဒါမှမဟုတ်ကျွန်တော်တို့တိန်လေးတွေပို့ပြီးတော့ ပေါ်လာ dijina ဖြစ်တဲ့ highlight လေး short ချလိုက်ပါမယ်။ပြီးရင်ကျွန်တော် white လေးနဲ့ထပ်ပြီးတော့ short ချကြပါမယ်။ဘာကြောင့်လဲဆိုတော့ကောင်းခင်မှာကျွန်တော်လိုချင်တဲ့တော့အနေသားကိုမရောက်သေးဘူးပေါ့เนาะ။ဒါကြောင့်ကျွန်တော် white လေးနဲ့ short ချပါမယ်။ Okay ဒီနေ့သားဆိုရင်ရပါပြီเนาะ။ပြီးရင်ကျွန်တော်တို့ shadow လေးနည်းနည်းဖြွင့်ပါမယ်။ဒါမှကျွန်တော်တို့ဒီမှာ shadow ကြာနေအပိုင်းတွေပေါ့เนาะဒီဘက်မှာနည်းနည်းလေးပွန့်သွားအောင်လို့ပေါ့เนาะ။ဆိုတော့ကျွန်တော်တို့ဒီမှာ shadow လေးကိုတစ်ချက်ဖြွင့်လိုက်ပါပြီ။ Okay ပါ။ပြီးရင်ကျွန်တော်တို့ဒီကောင်းလေးကိုတချာလေးတင်ခဲလိုက်ပါမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ပုံလေးကို ជីជីលលលលဖြတ်သွားအောင်လို့បងណាဒီមកទៅជាတင်လိုက်ပါ bi ស្រអរ အရုပ်ရင်းနဲ့ကျွန်တော်ကာလာလေးဖြတ်ပြီးချိန်ပါမယ်။ဘာရင်ပြင်မလဲဆိုရင်ကျွန်တော်တို့ကောင်းငင်ရဲ့အရာကိုကျွန်တော်တို့ဆန်းဆန်းလေးဖြစ်သွားအောင်အပြာရောင်မဟုတ်ဖ ೇನೆ အပြာနုရောင်ဒီဇိုင်းလေးပေါ့နော်။ဒါမျိုးလေးသွာချင်ပါတယ်။ဆိုတော့ကျွန်တော်တို့ဒီမှာ ASN ကာလာတော့တစ်ချက်သွားပါမယ်။ပြီးကျွန်တော်တို့ဟုကာလာမှာသွားပြီးတော့ပြင်ဆင်ပါပေါ့နော်။ဟုကကျွန်တော်တို့ပုံထဲမှာရှိတဲ့အရာတွေကိုပြောင်းလဲပြင်တာပါ။ဆိုတော့ကောင်းငင်ရဲ့ဘာရောင်ရှိလဲဆိုတော့အပြာရောင်ပေါ့နော်။ဒါကြောင့်ကျွန်တော်တို့အပြာရောင်ရှိတဲ့ channel ကိုသွားပါမယ်။ Blue channel ပေါ့နော်။ Blue channel မှာကျွန်တော်တို့သွားပြီးတော့ပြင်ဆင်ကြည့်ပါမယ်။ နော်ကျွန်တော်တို့စိတ်ကြိုက်ပြင်ဆင်ပြေးလို့ရပါတယ်။ကျွန်တော်တို့ဒီအပြာနူလေးကိုသတ်မှတ်ခဲလိုက်ပါဘီး။နော်။မော်ဒယ်ရဲ့အင်ဂျီရောင်လေးကိုလည်းကျွန်တော်နည်းနည်းလေးရင်းကျင်ပါတယ်။ဒီမှာရေလို channel ကိုတွတ်ပြီးတော့ပြင်ဆင်ပါမယ်။အဲဒီအနေထားလို့ကျွန်တော်တို့ကြည့်လို့အဆင်ပြေပါဘီး။ပြီးတော့ကျွန်တော်တို့အစာလေးက highlight တွေချော့ချလိုက်တာဖြစ်တော့တဲ့မော်ဒယ်ရဲ့မျက်နှာမှာရှိတဲ့ highlight ဘိုင်းတွေညော့သွားတယ်။ဆိုတော့ကျွန်တော်တို့မော်ဒယ်ရဲ့အနေထားနည်းနည်းလေး exposure မှောင်သွားတဲ့အနေထားကိုရှိတယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ဒီသူ့မှာရှိတဲ့ skin လေးတွေကိုပြန်ပြီးတော့လင်းအောင် ကြော့တက်လာအောင်ကျွန်တော်တို့ထပ်ပြီးပြင်ဆင်ပေးပါမယ်။ဘယ်ရောင်နေပြင်မလဲဆိုရင်ဒီမှာ saturation ကိုတစ်ချက်အရင်သွာပါမယ်နော်။ saturation ကိုသွာပြီးတော့ကျွန်တော်တို့ဒီ orange channel မှာကျွန်တော် mine back ကို short ချပါမယ်။ Okay mine back ကို short ချလိုက်ချင်းအဖြစ်ကျွန်တော်တို့ရဲ့အဲ model မှာရှိတဲ့ skin တွေကជីကြီးလေးဖြစ်လာတယ်ပေါ့နော်။ပြီးကျွန်တော်တို့အဲ lumina ကိုတစ်ချက်သွာပါမယ်။ lumina ကဂျာတော့တီဝီသားပါကျွန်တော်တို့ပလက်ဖတ်ဆိုရင် color တွေက အနုဘက်ကိုရောက်သွားမယ်အဲမိုင်းနက်ဘက်ဆိုရင်ကျွန်တော်တို့ကလာရီရဲ့အရင်ဘက်ကိုရောက်သွားမှာပေါ့เนาะဆိုတော့ကျွန်တော်တို့ဒီမော်ရယ်စကင်က orange channel မှာပဲသွားပြီးတော့တပ်ဆိုင်มาတယ်ဒါကြောင့်ဒီမှာကလာလေးတွေကိုအနုဘက်ကိုကျွန်တော်တင်ကြည့်ပါမယ်အဲဒါဆိုကျွန်တော်တို့ဒီမှာစကင်လေးကြွာလိုက်ပေါ့เนาะလင်းလာပါပြီโอเคဒီနေထားဆိုရင်အဆင်ပြေပါပြီပြီးရင်ကျွန်တော်တို့ အဲဒီဘုံလုံးကိုချုပ်ကြီးလိုက်မယ်ဆိုရင်ကာလာကနည်းနည်းလေးအပြာရောင်တွေပဲနည်းနည်းမြားနေပါတယ်ဆိုတော့ဒီမှာထိစုံမှာကျွန်တော်ပြန်သွာမယ်ဒီတမ်ပရေချာမှာကျွန်တော်တို့ဝမ်းကာလာပဲနည်းနည်းတင်ပါမယ်โอเคပါဒီနေသားဆိုရင်အဆင်ပြေပါဘူးโอเคအဲ့တော့ကျွန်တော်ထပ်ပြီးတော့ပြင် chỉnh มาသေးတယ်ဘာပြင်မလဲဆိုတော့ဒီကောင်းရင်ရဲ့အရာောင်းပဲထပ်ပြီးมาပါတော့ကောင်းရင်ရဲ့အရာောင်းနည်းနည်းလေးဖြော့နေတယ်ကျွန်တော်နည်းနည်းလေး ရှင်းတဲ့ဘက်ကိုရောပြင်ကြည့်ပါမယ်ပြင်မဲ့ဆိုကျွန်တော်တို့လူမီနာအောင်တချက်သွမ်းမယ်ပေါ့နော်လူမီနာအောင်သွားမယ်သွားပြီးကျွန်တော်တို့ဘလူးချန်နယ်မှာသွားပြီးတော့မိုင်းတဲ့ဘက်ကိုကျွန်တော်ဆင်ကြည့်ပါမယ်ဒါဆိုရင်ကျွန်တော်တို့နောက်မှရှိတဲ့တိန်လိုက်တွေကတိတိကျကျဖြစ်လာတယ်ပြီးရင်ကျွန်တော်တို့ကောင်းခင်အောင်လေးလည်းကြည့်ရတာအဆင်ပြေသွားပြီပေါ့နော်ဆိုတော့ဒါဆိုရင်ဒီပုံလေးကိုကျွန်တော်ကလာပီဆန်လေးယူပါမယ် ဒီမဲ့ဆိုရင်ကျွန်တော်တို့ဒီမှာ copy ရှိတယ်ပေါ့နော် copy လေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါပြီပြီးရင်ကျွန်တော်တို့ဒီမှာ color setting ပေါ့လေးကြာလာပါလိုက်မယ်ဒီမှာမှကျွန်တော်တို့အမှန်ကြီးလေးတွေကိုပြုချဲ့ပေးထားပါမယ်ကျွန်တော်တို့အတော့မြှူထားတဲ့အမှန်ကြီးတွေကိုပဲယူရမှာပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့ spot remove ပဲသူ့ကိုကျွန်တော်သုံးမထားပါဘူးဒါဆိုဒီကောင်းလေးဖြုတ်ထားလို့ရတယ်ကျွန်တော် crop ကိုသုံးမထားဘူးဒီကောင်းလေးလက်ဖြုတ်ထားလို့ရပါတယ်ပြီးရင်ကျွန်တော်တို့သုံးတာ log adjustment ကိုကျွန်တော်သုံးထားတယ်เนาะပြီးရင်ကျွန်တော်တို့ noise reduction လည်းကျွန်တော်သုံးမထားဘူးဒီကောင်းလေးလက်ဖြုတ်ထားလို့ရတယ်เนาะပြီးရင်ကျွန်တော် basic တော့မှာကျွန်တော်အမှန်ကြီးပေးထားမယ်ဘာကြောင့်လဲဆိုတော့ အခုကျွန်တော်တို့ပြင်ဆင်ခဲ့တာက business နဲ့ပတ်သက်ပြီးတော့ပဲပြင်ဆင်ထားတာရှိတယ်ပေါ့နော်ပြီးကျွန်တော်ဝိုင်ဘယ်လည်းလည်းပြင်ဆင်ထားပါရယ် truth map profile ကတော့ပြင်ဆင်မှထားပါတော့ဘောနော်ဒီကောင်းလေးလည်းအမန်ကြီးဖြုတ်ထားလို့ရတယ်เนาะဆိုတော့ကျွန်တော်တို့အသွုံပြူတာလေးပဲအမန်ကြီးပေးထားလို့ရပါတယ်ပြီးကျွန်တော်တို့ဒီမှာ copy ကိုတစ်ချက်နေလိုက်ပါပြီ okay ဒါဆိုကျွန်တော်တို့အခုပြင်ဆင်ထားတဲ့ color preset လေးက copy ယူခဲ့ပြီပေါ့နော် change နဲ့တို့ဒီ၆ပုံလိုက်ပြီးတော့ color တွေဖြည့်ပါမယ်ဒီမှာကျွန်တော်တို့ page လေးကိုတစ်ချက်နေပါမယ် okay ဒါကျွန်တော်တို့ဖြည့်ပြီးသားဖြစ်သွားပြီပေါ့နော်နောက်တစ်ပုံဆက်သွားပါမယ် အရုံဆက်သွားပါမယ်ဒီပုံမှာဆိုရင်ကျွန်တော်တို့မော်ဒယ်ရဲ့မျက်နှာနည်းနည်းလေး highlight တွေများနေတဲ့အပိုင်းဖြစ်နေတယ်ပြီးဂျင်ကျွန်တော်တို့အဲနည်းနည်းလေးအလင်းများတဲ့အနေအထားမှာရှိတယ်ဗောနော်ဒါကြောင့်ကျွန်တော်တို့ဒီ exposure လေးကိုနည်းနည်းရှင်းချကြည့်ပါမယ်โอเคဒီတင်ထားဆိုရင်အစင်ပြေပါတယ်ဆိုတော့ကျွန်တော်တို့ color preset တွေတော့ပြင်ဆင်ခဲ့တယ်ဗောနော်ဒါက base အနေနဲ့ကျွန်တော်သုံးကြည့်ခဲ့တာပါ ဒီကျွန်တော်တို့ထည့်လိုက်တဲ့ color piece ကကျွန်တော်တို့အသုံးပြနေတဲ့ပုံနဲ့နည်းနည်းလေးဆားမှုမရှိဘူးဆိုရင်ဒီဘက်မှာကျွန်တော်ပြန်ပြီးတော့ပြင်ဆင်ပေးလို့ရပါတယ်เนาะโอเคပါကျွန်တော်နောက်တစ်ပုံဆက်ပြီးတော့ထည့်ပါမယ်โอเคပါနောက်တစ်ပုံဆက်ထည့်ပါမယ်နောက်တစ်ပုံဆက်ထည့်ပါမယ်ဟောဒီဒီပုံကျွန်တော်ကြံသွားတယ်เนาะကျွန်တော်ပြန်ထည့်လိုက်ပါမယ်โอเคဒါဆိုကျွန်တော်တို့ အဲဒီထက်မှာရှိတဲ့ပုံခုနပုံလုံးကိုကလာပီဆက်ဒီတောက်လျှောက်ထည့်ခဲ့ရပါနော်အဘလောက်လွယ်တဲ့နော်ကျွန်တော်တို့ဆယ်ပုံရိုက်ရင်လည်းဆယ်ပုံလုံးဒီမှာကလာတွေညီအောင်ထခြင်ပြလို့ရတယ်နော်ပုံ20ရိုက်လာလဲပုံ20လဲအောင်ကိုညီအောင်ခြင်ပြလို့ရတယ်နော်ဒါဆိုကျွန်တော်တို့မိနစ်ပိုင်းအတွင်းမှာကလာတွေကိုညီအောင်ခြင်ပြထလိုက်တာပေါ့နော်ဟိုဆိုတော့ဒီမှာကျွန်တော်တို့ပြင်ဆင်ခဲ့တဲ့အားလေးကိုကလာပီဆက်လေးကိုစေ့ခြင်းတယ်ဆိုရင်ဒီမှာကျွန်တော်တို့ပီဆက်ကိုတစ်ချက်ဖြန်းလိုက်ပေါ့နော်ဒီထက်မှာကျွန်တော်တို့အဲငိုကကျွန်တော်ထည့်ထားတဲ့ကလာပီဆက်လေးလေးရှိတယ်ကျွန်တော်တို့ကိုယ်တိုင် ဒီအခုချိန်ထားတဲ့ဒီပုံကလာပရီဆက်အင်းနဲ့တိမ့်တော့မယ်ဆိုရင်ဒီမှာပလက်ပုံစံလေးရှိရပါဘောเนาะဒီကောင်းလေးတစ်ချန်နေလိုက်ပါပြီးကျွန်တော်တို့ creative preset ကိုတစ်ချန်နေလိုက်ပါဘောเนาะဒီပုံမှာဆိုရင်ကျွန်တော်ကဒီအပြင်မှာ sky နေကိုအဓိကထားပြီးပြင်ဆင်ခဲ့တာဖြစ်တော့ဒါ auto sky လိုပဲကျွန်တော်နေပေးခဲ့ပါမယ်ပြီးကျွန်တော်ဒီ group မှာ group မှာဆိုတော့ကျွန်တော်တို့ user preset နေရာမှာထားမှာကျွန်တော်တို့ကိုယ်တိုင် group တစ်ခုကိုဖယ်မလ okay, okay, ားလို့မိပါတယ်ကျွန်တော် group ကိုဖယ်လိုက်ပါဘီဖယ်ပြီးကျွန်တော် group name ကိုမိပါတယ်ကျွန်တော်တော့ဒီကျွန်တော်ရဲ့ studio name ကိုထည့်ပြလိုက်မှာเนาะ NWD studio လို့ပဲချိန်လိုက်ပါမယ်โอเคပါဘာပြီးကျွန်တော် create ကိုနေလိုက်ပါဘီပြီးရင်ကျွန်တော်တို့အခုအသွင်းပြခဲ့တဲ့ setting တွေကိုဒီမှာအမှန်ကြီးတွေပြီးလို့ရပါတယ်အကုန်လုံးပြီးခဲ့လဲရပါတယ်เนาะပြီးရင်ကျွန်တော်တို့ဒီမှာ create ကိုတစ်ချက်နေလိုက်ပါဘီโอเคကျွန်တော်ရောင်းမြတ်သွားကြည့်ပါမယ် ဆိုတော့ဒီမှာ preset button မှာ NWD studio ဆိုပြီးရောက်နေပါဗျ။ပြီးရင်ဒီကောင်းလေးကျွန်တော်ဖြန့်ကြည့်လိုက်ပါမယ်။ဒီမှာ Auto Sky ပေါ့နော်။ဒီမှာကျွန်တော်တို့ဖြန်တီးထားတာလေးရောက်နေပြီပေါ့နော်။ Okay ဒါလေးကျွန်တော်တို့ပြန်ပြီးတော့အ동ပြုကြည့်ပါမယ်။အဲဒီဒီပုံကိုကျွန်တော် color တွေပြန်ပြီးတော့ကန်တဲ့လုံးမယ်ပေါ့နော်။ကန်တဲ့လုံးမယ်ဆိုရင်ဒီမှာ reset ကိုတစ်ချက်နှိပ်လိုက်ပါ။ဒီပုံလေးကိုကျွန်တော်တို့ဒီဘက်မှာဆစ်ခဲ့တဲ့အဲ Auto Sky လို့ထည့်လိုက်ပါမယ်။ဆိုတော့တော်တော်လေးပါပဲနော်။ကျွန်တော်ခုရိုင်း preset တွေဖြန်တီးလို့ရတယ်။ဖြန်တီးလိုက်ရတဲ့ preset တွေကကျွန်တော်တို့ ပုံတွေကိုထပ်ပြီးတော့တုံးပြီးလို့ရပါတယ်။ဒါဆိုရင်ကျွန်တော်တို့ကိုယ်တိုင်းကလာရီဆက်ဒီဖန်ဤထက်တော်ပါဘီ။ပြီးရင်ကျွန်တော်တို့ပုံတွေကိုလည်းအချင်တို့အတွင်းမှာကလာရီညีအောင်ချိန်နေထွားပြီးဖြစ်ပါတယ်။ကျွန်တော်တို့ဒီတစ်ခါဘိုင်ဘရန်ချိန်ကြီးတဲ့ဘိုင်းလေးကိုလေ့လာကြည့်အောင်ဗောနော။ဆိုတော့ဘိုင်ဘရန်ကကျွန်တော်ဘယ်နေရာမှာသုံးလဲဆိုတော့ပုံနှဲမှာအဲမူရဲ့အยาวတွေက အဲ့ဖျ so, ော့နေရင်ကျွန်တော်တို့အယောင်လေးဒီမင်းတဲ့ခါမှာသုံးပေးလို့ရပါတယ်။ပြီးကျွန်တော်တို့မွေးရောင်ကအတားကြီးတောက်လို့နေဆိုရင်အယောင်လေးတွေရှော့ချခြင်းတဲ့ခါမှာသုံးပေးလို့ရပါတယ်။ဆိုတော့ကျွန်တော်တို့ဒီကောင်လေးကိုအသုံးပြုရမယ်ဆိုရင်ဒီ menu bar ကိုတစ်ချက်သွားပါမယ်။ပြီးတော့ image ပေါ့နော်။ပြီးကျွန်တော် adjustment မှာပြီးရင်ကျွန်တော်ဒီမှာ vibrant ကိုတစ်ချက်ရွေးချယ်လိုက်ပါ။အဲ့ဒါဆိုကျွန်တော်တို့ vibrant ပေါ့လေးကြာလိုက်ပါပေါ့နော်။ ဒီဗောက်လေးထဲမှာဆိုရင်ကျွန်တော်တို့ဒီမှာ slider လေးနှစ်ခုပါပါတယ်အဲ vibrant slider လေးနဲ့ saturation slider ပါเนาะဒီနှစ်ခုရှိပါတယ်ဆိုတော့အဲ vibrant ရဲ့သဘောတရားနဲ့ saturation ရဲ့သဘောတရားတွေကအတူတူလောက်ရှိတယ်ပေါ့เนาะ vibrant နဲ့ကျွန်တော် minus ဘက်ခြာရင်အရောင်တွေကို short ချပေးပါတယ် saturation ကလည်း minus ဘက်ခြာရင်အရောင်တွေကို short ချပေးပါတယ်เนาะပလက်ဖတ်တင်မယ်ဆိုရင်လည်းထုံနည်းတွေအရောင်တွေကိုတင်ပေးတာပေါ့เนาะအရောင်တွေပိုပြီးတော့တောက်ပလာအောင်မြားလာအောင်လုပ်ပြရအောင်เนาะဒါပေမဲ့သူကမတူ क्वे ရတဲ့အကြောင်းအရာတွေတစ်ချက်ရှိပါတယ်ဒါကဘာလဲဆိုတော့ ကျွန်တော်တို့ကြည့်ပါမယ်ကျွန်တော်ဗိုက်ဘရန်ကို -100 အထိကျွန်တော်ရှော့ချလိုက်ပါမယ်အဲဒါကြောင့်ကျွန်တော်တို့အยาวတွေရှော့ချပြလိုက်တာဖြစ်တဲ့အတွက်အဒီမှာရှိတဲ့အยาวတွေအကုန်ညှော့ကြသွားပါတယ်ကျွန်တော်ပရီဗျူးတစ်ချက်ကြည့်ပါမယ်မူရင်းအยาวလေးပါပြင်လိုက်တဲ့အยาวလေးပါဆိုတော့ဒီမှာကမူရင်းအยาวတွေတော့ညှော့ကြသွားတယ်ဒါပေမဲ့မူရင်းရှိတဲ့အရာောင်းပပလေးတော့ကျန်နေရပါတော့ဆိုတော့ဒီမှာ original ပုံက model ရဲ့အင်္ကျီအနီအยาวလေးက နော်ကျွန no? uh, ်တော o, si ်တို ai, no? ့ short charge တဲ o, ့ခါမ so ှ ba, u, do ai do ai, no? a, a ာအင်ကြီးอ่ะအနီရောင်လေးတော့ပျောက်သွားတယ်ဒါပေမဲ့ငွေရောင်ပပလေးကျန်ရှိနေပါเนาะဒါကကျွန်တော်တို့ vibe နဲ့သဘောလေးရပါเนาะပြီးကျွန်တော်တို့အဲဒီကောင်းလေးကို zero ပြန်ထည့်ရအောင်เนาะ original ပြန်ထည့်ရအောင်ပြီးကျွန်တော်တို့ saturation ကို100တိချောချလိုက်ပါမယ်အဲဒီခါမှာအရောင်တွေလုံးဝရော့ကြသွားတယ်ဘလို့ရော့ကြသွားလဲဆိုတော့ကျွန်တော်တို့ငွေရင်းရှိတဲ့အရောင်တွေပါအကုန်လုံးပျောက်ထွက်သွားတယ်ဗောနောလုံးဝအဖြူမဲဆန်ဆန် black and no? white ထီကိုရောက်သွားတယ်ဗောနော okay ကျွန်တော် preview လေးတစ်ချက်ကြည့်ပါမယ် မူရင်းအယောင်လေးပါပြင်လိုက်တဲ့ဟာလေးပါเนาะဆိုတော့တို့ saturation ရဲ့သဘောတရားက minus ဘက်ကိုချလိုက်မယ်ဆိုရင်အယောင်လေး short ချပေးတယ်ဘလို့ short ချပေးတယ်ဆိုတော့လုံးဝကိုအဖြူမဲဘက်တည့်ရောက်သွားအောင် short ချပေးပါတယ်เนาะဆိုတော့ vibrancy ရဲ့သဘောတရားကလည်း minus ဘက်ကိုချလိုက်မယ်ဆိုရင်အယောင်လေးရောချပေးတယ်ဒါပေမဲ့ဘလို့ရောချပေးတယ်ဆိုတော့မူရင်းအယောင်လေးမပြောင်းမပြတ်ပါဘူးเนาะကာလာရေးရေးလေးကျန်တဲ့အနေအထားဒီကို short ချပေးပါတယ်เนาะ တို့နေ့တို့ကျွန်တော်ဒီကောင်လေးကိုပြင်ပြီးတော့ပလတ်ဖတ်တင်ကြီးပါမယ်ဆိုတော့ဒီကောင်လေးကိုကျွန်တော်ရီဆက်ပြင်ချက်နေတယ်ဆိုရင်အဲဒီကီးဘုတ်ကနေအော်တာလေးနေလိုက်ပါဘောเนาะဒီမှာရီဆက်ကလောက်လေးပေါ်လာတယ်ဒီမှာဖိထားပါဘောเนาะပြင်ရအောင်ရီဆက်လေးတစ်ချက်ပြန်နေလိုက်ပါမယ်အဲအော်ရီဂျင်နယ်နေထားတိုင်းပြရအောင်လေဘောเนาะဒီမှာကျွန်တော်ပြီယူးလေးပိတ်ထားလို့ပါဒီကောင်လေးကိုပြန်ဖွင့်ပြပါမယ်ဆိုတော့ကျွန်တော်တို့ပြင်းတဲ့တရားမှုမရှိဘူးဖြစ်နေတော့ဒီပြီယူးလေးတစ်ချက်ယူဆိုင်ပါဘောเนาะပြီယူးလေးကိုကျွန်တော်မတ်စလေးဖြုတ်ထားနေဆိုရင်ကျွန်တော်တို့ပြင်စင်နိုင်ရဲ့ဒီမှာပေါ်မလာဘောเนาะဒါမျိုးလေးရှိတတ်ပါတယ် က so ျွန်တော် vibe raw ကို plot ဖတ်တင်ကြီးပါမယ်။တရားထိတင်လိုက်ပါဘီ။ပုံထဲမှာရှိတဲ့အရာတွေပို့ပြီးတော့မြားလာတယ်။ပို့ပြီးတော့တောက်လိုက်ပါဘောနော်။ဒီကောင်းလေးကျွန်တော် review ကြီးပါမယ်။ငွေရောင်လေးပါ။ပြင်လိုက်တဲ့ရောင်လေးပါ။နော်တောက်ပါလာပါလေ။နော်ဒီကောင်းလေးကျွန်တော် reset ပြန်ချပါမယ်။ order ဖိထားပြီး reset ပြီးကျွန်တော် saturation ကို black တရားထိတင်ကြီးပါမယ်။အရာတွေတော့တောက်လာတယ်။ဒါပေမဲ့အရာတွေကပြည့်ပြည့်စုံစုံအထိတောက်လာပါနော်။ဒီမှာ review ကြီးပါမယ်။ငွေရောင် ပြင်းလိုက်တဲ့အရာ၊မူရင်းရောင်ပြင်းလိုက်တယ်။ဒီမှာဆိုကျွန်တော်တို့အဲမူရင်းရှိတဲ့မော်ဒယ်ရဲ့အင်ဂျင်အနီအောင်ဒီမှာဆိုကာလာတွေပါခဲသွားတယ်ဗောနော။မြားလွန်သွားတယ်။ဆိုတော့အဲဒီ saturation ရဲ့သဘောတရားပလက်ဖတ်ကိုကြည့်ရင်အဲမူရင်းရှိတဲ့ရောင်တွေကိုလဲကျွတ်တက်လအောင်ကာလာတွေတောက်လအောင်ပြင်ဆင်ပြည့်တယ်။ဒါပေမဲ့အသုံးများသွားမြန်ဆိုရင်မူရင်းရောင်တွေကကာလာတွေခဲသွားနိုင်တယ်ဗောနော။ vibrant တော့အလိုမဟုတ်ဘူး။ကျွန်တော်တို့တင်လိုက်တဲ့အခါမှာကျွန်တော်မူရင်းရောင်တွေတာကြီးပျောက်ပြယ်မသွားအောင်တာကြီးခဲမှာမသွားအောင် ตัวตัวเชิงนี้ยีนเนี่ยเต็มไปเนาะสรุปว่าဒီမှာလည်း result list ပြင်ခြားရိုက်ပါမယ်အဲကျွန်တော်တို့ကိုယ်ဓာတ်စိတ်ကြိုက်နေတာလေးပြင်ချိန်ပါเนาะအစားကျွန်တော်ကဒီ vibrancy and saturation ရဲ့သဘောတရားချင်းတူတော်လဲမတူတဲ့ចောင်းရင်းလေးကိုကျွန်တော်ရှင်းပြပေးတာဖြစ်ပါတယ်ဆိုတော့ကျွန်တော် vibrancy နည်းနည်းတင်လိုက်ပါမယ်နောက်ပြီးကျွန်တော် saturation နည်းနည်းထပ်တင်ပါမယ်โอเคကျွန်တော် preview လေးတစ်ချက်ကြည့်ပါမယ်ငွေဘုံလေးပါပြည်နိုင်တဲ့ဘုံလေးပါငွေဘုံလေးပါ တင်လိုက်တဲ့ပုံလေးပါဒီမယ်ကာလာလေးေပိုပြီးတော့တောက်လာရပါတော့ဆိုတော့ကျနော်တို့ဒီ vibrant ကိုအသုံးပြုပြီးတော့ကျနော်တို့မှတ်တမ်းပွဲလေးပဲဖြစ်ဖြစ်ကျနော်တို့ရိုက်တဲ့အောက်ရုပ်ပုံလေးပဲဖြစ်ဖြစ်မော်ဒယ်ပုံလေးပဲဖြစ်ဖြစ်ပေါ့နော်ကျနော်တို့ရိုက်ထားတဲ့ဟာလေး landscape ပုံပဲဖြစ်ဖြစ်ပေါ့နော်ကျနော်တို့ရိုက်တဲ့အခါမှာကာလာလေးညော့နေတာကာလာလေးဖြော့နေတာဆိုရင်အဲဒီကောင်းလေးနဲ့သုံးပြီးတော့ကျနော်တို့ကာလာလေးတွေပြန်ပြီးတော့တင်ပေးလို့ရပါတယ်နော်ဒါဆိုကျနော်တို့ဒီ vibrant နဲ့ပတ်သက်ပြီးတော့လေ့လာခဲ့ပြီးဖြစ်ပါတယ်โอเคပြေးလိုက်ပါပြီ